မိမျိုးတစ်မျိုးလုံးကတောရောက်ဆုံးပြတဲ့အမိုက်ပုံကိုမိရှို့နေတာတွေလုပ်နေတဲ့အတွက်အနီးနားကဒေသခံတွေရဲ့ကြမ်းမာရေးထိခိုက်မှုတွေရှိနေတယ်လို့ပြောဆိုမှုတွေရှိနေပါတယ်။ကြော်စရာသတင်းပေးပို့ထားပါတယ်ရှင်။မိမျိုးကနေ့စဉ်ထွက်ရှိနေတဲ့အမိုက်တွေကိုကလင်ကျွေးရနာကဘာသာပေါင်းစုံတင်ကြိုင်းမြေနေရာမှာဆွန့်ပစ်နေကြတာပဲဖြစ်ပါတယ်။ဒီအမိုက်တွေဆွန့်ပစ်တဲ့နေရာကစီပင်သာပိုင်းမြေနေရာဖြစ်ပြီးမြေက 36.90 ဧကကျဲဝန်းပါတယ်။ဒီနေရာမှာပြီးခဲ့တဲ့မိုးရသည်ကနေစပြီးအမှိုက်တွေကိုစွန့်ပစ်ခဲ့တာပါဒီလိုဘိမျိုးတစ်မျိုးလုံးကတောင်းစွန့်ပစ်တဲ့အမှိုက်တွေကိုမိရှို့ဖြက်စီးတာတွေလုံနေလို့ထွက်ရှိလာတဲ့မိကိုငွေအနှံ့ဆိုးတွေကြောင့်အနီးနားဒေသခံပြည်သူတွေအသက်ရှူလမ်းကြောင်းယောဂါတွေခံစားနေရတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့တနေ့ကအကွက်ရှင်းပြီးတော့ကျွန်တော်တို့လေလာမေးစားတော့သူတို့မှလည်းအခက်ခဲတွေကခုလိုမျိုးမိခိုးမော်တော်ဆာအလုံးပေါ်နာအခက်ခဲတွေရှိကြပါတယ်ကိုချင်းနဲ့ဆောက်ပါလေဒါပေမဲ့ကျွန်တော်တို့မှလည်းအခက်အခဲပေါ်စီလဲဆိုတဲ့ဟာကိုမိုင်ဟိုးဒီလိုမျိုးမိမရှူရဲ့ကျွန်တော်တို့မှမရလောက်တဲ့အနေထားလေးကျွန်တော်တို့မှလည်းကြုံတွေ့နေရတွေ့ကြောင်းပြီးဒါဂိတ်ဆော့ရအမြန်ဆုပ်ဖြစ်စေပြို့အတွက်ကျွန်တော်တို့တိချော့မိုက်ပြို့တဲ့နေရလေတတရောက်စီမှာပြင်မဒါတွေ့ကြောင်းရဲ့ဆုပ်ဖိုင်တော့ကျွန်တော်တို့တိတ်တော်တိတ်ပြထားတာရှိပါတယ်အဲ့ဒီအမိုက်ပုံကနေတနေ့ကိုအမိုက်တန်ချိန်ပေါင်း80ကနေ80ကြားထွက်ရှိနေတယ်လို့လည်းသိရပါတယ်အရင်မိုက်ပုံကြီးကိုမိရှုဖြက်စီးနေလို့အနီးနားမှာရှိတဲ့ဒေသခံတွေကမိကိုတံကိုခံနေရတယ်လို့အခုလိုပြောကြပါတယ်။ဆိုရမှမသိတော့တချိန်လုံးမိခိုးကနေရညော်ရတယ်နဲ့။ဒါလေဝေလာဒါခါကြတော့လေဘောင်းနေဆိုအဲ့လေဖေချာဝေလာဒါခါကြမခါဇောနိုင်ရပေါ့နော်။ကြမ်းမော်ရေမကောက်တဲ့သူစီရတော့ပူဆိုးရပေါ့နော်။ဒီမှာလို့တဲ့အနီးနားပါဝေါ်ချိန်မှာပြီးဆိုလဲပါဟောဖေရလေဘောက်လော့တဲ့အချိန်ကျော်ဆိုတော့အနားအသေးလေးလည်းမခါဇောနိုင်ရပေါ့နော်။အနာနဲ့ဒေါမီခုနာတူော်ဆဲဒေါမီခုမော်ဘူးတဲ့ခါစောရပြေးဆူဆူဝတ်အော်ဝပြေးထိုင်ခါစောနေရပြေးဆိုလဲပဲချောက်ဆွရခေါ်ကြောဆိုတော့ကိုယ်ဝဲဆိုတော့ကျွန်တော်တို့ခါစောမနိုင်ရဗေမျိုးပေါ်မှာရက်ကွက်12ခုနဲ့ချိရအုပ်စုနှစ်စုပါဝင်ဆူဆူပေါင်းရက်ကွက်14ခုရှိပါတယ်တမျိုးလုံးကနေ့စဉ်ထွက်ရှိတဲ့အမိုက်တန်ချိန်80ကနေ80ကြားအမိုက်တွေကိုဒီအမိုက်ပုံမှာပဲလာရောက်စွန့်ပစ်နေကြတာဖြစ်တယ်လို့ဗေမျိုးစီပင်သာရေးကော်မတီယုံကသိရပါတယ်ကျွန်တော်ကတော့ကြော်စီရပါ